ဆန်းနေအများကြီးနဲ့ဒီတစ်ပတ်ကျတော့ဗုတ်ပေးမယ်ပေါ့အပတ်တိုင်းပတ်တိုင်းဗုတ်ပေးမယ်ပေါ့အဲ့လိုပြောတဲ့ခါမှာကိုယ်ချစ်ခင်အားပေးတဲ့သူတွေကကျတော့အာ तू ကဒီလောက်ပေးမှာပဲငါတို့မပေးလို့ရတယ်ဆိုပြီးတော့ဟိုလူကလည်းတကယ်မပေးလို့ရှိရင်တမင်းထိမှာဆိုတော့လေအဲ့ဒီတော့အရန်ဆိုးနေပါတယ်လို့စက္ကန့်30ချိန်နဲ့အချိန်မှာဗုတ်တစ်ခုပေးရတော့ညီမတို့အသက်ဖြစ်ပါတယ်လို့ဂျေဇူးပြုပြီးတော့အရင်တစ်ပတ်ကလည်းညီမဘော်တုံးထိုင်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့အာဂျေဇူးပြုပြီးတော့ဗုတ်တင်လေးနဲ့ညီမဆက်လက်ပြီးတော့ခေါ်ဆောင်သွားဖို့ညီမဒီကနေပြီးတော့တောင်းဆိုချင်ပါတယ်ညီမကိုချစ်ပေးတဲ့သူအားလုံးလည်းညီမဒီကနေအရန်ကျေးဇူးတင်တယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်